မင်္ဂလာပါရှင်အော်တိုဝါလာ၂၈ရက်တောက်ကြာနေ့ရက်တိမဲ့ဖော်ရသတင်းကဘာကိုတင်ဆက်ပေးသွားမှာဖြစ်ပါတယ်ဥစွာတင်ပြပေးမှာကတော့နျူကလီးယားစီရီလေ့ကျင့်မယ်လို့အမေရိကန်ကိုရုရှားအသိပေးတဲ့သတင်းဖြစ်ပါတယ်ရုရှားဟာ၎င်းရဲ့နျူကလီးယားတပ်ဖွဲ့များဖြင့်နှစ်စဉ်စီရီလေ့ကျင့်မယ်လို့မိမိတို့ကိုအသိပေးခဲ့ကြောင်းအမေရိကန်ဆိုရာကအော်တိုဝါ၂၅ရက်တွင်ပြောကြားခဲ့တယ်လို့ရိုက်တ
ရုရှားကတပ်ဖွဲ့များရဲ့နှစ်စဉ်ခရုံးစစ်ရေးလေ့ကျင့်မှုတွင်ရုရှားဟာဒုံးကျည်များစမ်းသပ်ပစ်လို့မဲ့လို့မျှော်မှန်းမိကြောင်းအမေရိကန်ဆိုရကဆက်လက်ပြောကြားခဲ့ပါတယ်။အရင်ကရုရှားရဲ့တိုက်ချင်းပစ်ဒုံးကျည်များအင်တာကွန်နက်တက်ဘလစ်စတစ်မစ်ဆယ်ကိုရည်ညွှန်းပြီးအမေရိကန်ဆိုရကအခုလိုပြောကြားခဲ့ခြင်းဖြစ်ပါတယ်။ယူစတက်စာချုပ်အရရုရှားဟာအဆိုပါဒုံးကျည်အမျိုးအစားပစ်လို့မှုန
ရှုကရင်ကိုရုရှားသမ္မတဗလာဒီမာပူတင်ကြီးကြော်ချိန်မှာစကလကောင်းရဲ့အကြံပေးအတွက်ကာကွယ်ရန်နျူကလ িয়ার လက်နက်သုံးမယ်လို့အတည်လင်းချိန်ချောက်ထားကြောင်းရိုက်တာကဆက်လက်ရေးသားထားပါတယ်ဆက်လက်တွင်မြန်မာနိုင်ငံမီဇိုရန်ပြည်နယ်မှာမြန်မာနိုင်ငံသား၄ဦးကို လက်နက်ခဲရအချို့နဲ့အတူဖမ်းမိတဲ့သတင်းဖြစ်ပါတယ်။အိန္ဒိယနိုင်ငံမီဇိုရန်ပြည်နယ်ဆိုင်ဟာခရိုင်နေရာတလန်ကျွေးရွာမှာအော်တိုဝါလာ၂၆ရက်တွင်မြန်မာနိုင်ငံဘက်မှ 125 MM ကစီဒီအမ်ဂျမ်းမာရေးဝန်ထမ်းကိုယ်စားလုံးမှနှင်းလွှတ်လိုက်တဲ့သတင်းဖြစ်ပါတယ်။နိုင်ငံတကာအဖွဲ့အစည်းတစ်ခုဖြစ်တဲ့မက်ဒီကယ်အရှင်မြန်မာ MAM ကဝင်ကြီးဌာနများမှစီဒီအမ်လုပ်ပြီးအလုံးဝင်လုံနေတဲ့ဝန်ထမ်းကိုယ်စားချုပ်ကိုအလုံးထုံနှင်းလွှတ်လိုက်ကြောင်းသိရှိရပါတယ်။ဂျမ်းမာရေးဝန်ကြီးဌာနမှစီဒီအမ်ဆရာဝန်သူနာပြုကိုယ်စားနေပါကိုမောင်းထုတ်လိုက်ပါတယ်။ခနာပ
ကျောင်းတရားပါရရှင်နောက်ထပ်တင်ဆက်မယ့်သတင်းကတော့ဟေတီမှာကာလဝမ်းယောဂဖြစ်ပွားသူအခြေအတွက်မြင့်တက်နေတယ်လို့အဆိုအရပြောကြားတဲ့သတင်းဖြစ်ပါတယ်လွန်ခဲ့တဲ့ရက်အနည်းငယ်မတိုင်မီအထိကာလဝမ်းယောဂဖြစ်ပွားသူအခြေအတွက်ဟာတဖြည်းဖြည်းတိုးလာခဲ့ပေမဲ့အခုအချိန်မှတော့စိုးရိမ်ပွဲအနေအထားအထိတည်တည်တသာမြင့်တက်လာခဲ့ပါတယ်အရာကြောင့်အခြေအနေဟာပိုပြီးစိန်ခေါ်မှုရှိလာတဲ့အနေအထားရောက်
Yavare, Kala Wayogaha, Tesena Mimele, Tiogaha, Totten Kawebi, Kutalu Yavare look, Lakanga Piotakega, Shoga Pipamugo, Tinto Yamianoha, Atika Tare look, Tama Piotaketa, the Yavaration. Now some Timbia made the ringaro. Jim Nangema, shooting Nando, Kubi Kawesi, Satin, don't be lied in Pipare. Jim Nang and Shanghai Muma, Kaba Patamazon Pianando. Shooting a thumb to nine, Kobe Sago, Kayoga Kawesego, Autoa Nasatawa, Potabunega, Satin, Piwicket on the Yavari. Besabin so you shoot in Yado, a moma Ponsan Kawesego, a shinga Kawesi told her to Miadre, Busta Sepi, a Kame Piwinita, Nuroi Lumumumia, a comma, Timpia Tari, Jinja Jet Kuya, the Yavarishin.